จังตาจังดูลีมีาเป็นล่างงานพิมพ์ยูทูบเดสียนนุยาดีจังเปียอาเลียเชียงกูอาจูชีสวาต้องชนะเสียนยี่เวียเจ้าใจเนปิทุสเซนเออุจิธานะยังคงเชื่อบังขยายติงเงจงยงลูรูเชียบูบูธานารุ่งเชี่ยแกมปจีเยสเวนีตินังกูนัสเซียตงละนัทองนัสเซตงยันีมาซาเวนัสเซลียตงละนัทองนัสเซตงยันีที่พูนเลเคบาร์เรชิมအဆိုပါတင်နန်းဖွင့်လှစ်မှုအားတင်နန်းနီးပြစာရေးဆရာမလာမင်းအိမ်ဥပဒေမှယခုလိုပြောကြားခဲ့ပါတယ်ရှင်။အားလုံးပဲမင်္ဂလာပါရှင်။ကျမကတော့လာမင်းအိမ်ဥပဒေပဲဖြစ်ပါတယ်။ကျမနွေရည်ကျောင်းပေးရဲ့မှာပြန်ဆဲကနေမှပြုလုပ်တဲ့နွေရည်ပကြီးတင်နန်းကိုလာပြီးတော့ပို့ချပေးတာပါ။ကျမကတော့အခြေခံကိုပို့ချပေးခြင်းဖြစ်ပါတယ်။ကလေးတွေနွေရည်မှာပညာရပ်တစ်ခုခုရသွားစေခြင်းနဲ့အတွက်ကျမကပကြီးတင်နန်းကိုလာရောက်ပြီးတော့ဖွင့်လေပို့ချပေးတာဖြစ်ပါတယ်တင် जा ပေးတာဖြစ်ပါတယ်ရှင်ပကြီးတင်တန်းมาကြတော့ကလေးတွေအခြေခံဖြစ်တဲ့ပကြီးဟာဘယ်ကနေဆင်းသက်လာတယ်ပကြီးဟာပန်းဆယ်မျိုးကတစ်မျိုးပေါင်ဝင်ဖြစ်တယ်မြင်းချောင်းနေအယောင်နေပကြီးရေးဆွဲကြီးအမျိုးအစားတွေနဲ့နောက်ပြီးတော့ကြတော့ကျွန်မကသူတို့ရဲ့စိတ်သူတို့ရဲ့ဖန်တီးမှုအဲ့ဒါတွေကိုတင် जा ပို့ချပေးခဲ့ပါတယ်ကလေးတွေကိုတင်ပေးရတဲ့ခါမှာလဲကျမအင်မတန်ပျော်ပါတယ်ကလေးတွေကကြိုးလဲကြိုးစားကြတယ်နောက်ပြီးတော့ပကြီးကိုလဲတန်ဖိုးထားကြတယ်အဲ့အတွက်ကြောင့်မလို့တင်ပေးရတဲ့အတွက်ကျမဝမ်းမြောက်ဝမ်းသာပီတိဖြစ်မိပါတယ်အဲ့ကြောင့်မလို့ဒီတင်နန်းကိုစီစဉ်ပေးတဲ့ဒီပြန်ဆက်ကိုလဲကျေးဇူးအများကြီးတင်ပါတယ်ရှင်တင်နန်းတက်ရောက်မှုအခြေအနေကိုတင်နန်းသူတဦးမှယခုလိုပြောကြားခဲ့ပါတယ်ရှင်အားလုံးမင်္ဂလာပါရှင်။တမီးရဲ့နာမည်ကတော့မပီတီချိုဖြစ်ပါရဲ့ရှင်။တမီးရဆိုရင်တော့တမီးအသက်က12နှစ်ရှိပါပြီရှင်။တမီးကတော့ Grade 5တက်မဲ့ကျောင်းသူလေးတဦးပါ။တမီးရဲ့ကျောင်းကတော့တင်ငန်းချုပ်မြင့်နယ်ရှိအမက20ကျောင်းလေးတစ်ကျောင်းပဲဖြစ်ပါရဲ့။ယခုတမီးဒီပကြီးတန်းန်းကိုလာရောက်တက်ရခြင်းတက်ရခြင်းမှာနွေရသည်အလေးရဖြစ်ပြီးတော့အခြေခံပကြီးကိုတက်မြောက်ခြင်းပြီးတော့ပကြီးဝါသနာပါတော့ကြောင့်လာရောက်တက်မြောက်ခြင်းဖြစ်ပါရဲ့။ဤကဲ့သို့တင်ယူလိုက်ခြင်းဖြင့်ဟိုတမီးဒီပကြီးကိုအခြေခံပကြီးကိုတော်လက်စွာအကျွမ်းကျင်စွာဆွဲနိုင်သွားပြီဖြစ်ပါသည်။အမြဲတမ်းလေးလေ့ကျင့်တက်ပါသည်ပေါ့နော်။ဤကဲ့သို့တင်ပြီးတော့ဆရာမကြီးမှာဆရာမကြီးလာမင်းမင်းဖြစ်ပါသည်ဤကဲ့သို့အခြေခံပကြီးကိုကျွမ်းကျင်စွာတက်မြောက်အောင်တင်ပြီးတော့ဆရာမကြီးလာဘင်းကိုလည်းအထူးပင်ကျေးဇူးတင်ရှိကြောင်းအင်းညာမပြောကြားရပါပါရှင်။တို့ပါအခြေခံပကြီးရေးဆွဲနည်းတင်နန်းတွင်စုရရှိသောတင်နန်းသားတင်နန်းသူများကိုဦးစီးရရှိတော်ဝါဝင်းမြိုင်နှင့်တာဝန်ရှိသူများမှစုများချီးမြှင့်ခဲ့ကြောင်းသိရှိရပါတယ်ရှင်။